ရန်ကုန်တိုင်းအတွင်းရွှေ့ပြောင်းနေထိုင်လွတ်ကန်သူအများဆုံးရှိနိုင်တဲ့မြို့နယ်10မြို့နယ်အတွင်းကရွှေ့ပြောင်းနေထိုင်သူအိမ်ထောင်စုပေါင်း900နဲ့ဆက်ယုံအလုပ်ယုံပေါင်း200ကရွှေ့ပြောင်းလုတ်သား2000ဦးရဲ့လူနေမှုဘဝရပ်တည်နေထိုင်ရေးအခြေအနေတွေကိုအရေးပေါ်စစ်တမ်းကောက်ခံနေပါတယ်။ဒီစစ်တမ်းကနယ်မြို့နယ်တွေကနေရန်ကုန်မြို့ကိုရွှေ့ပြောင်းနေထိုင်နေတဲ့ရွှေ့ပြောင်းစည်းရုံးကိုသိရှိဖို့အတွက်နဲ့ကိုဗစ်ကာလလူနေမှုဘဝအခြေအနေကိုသိရှိနိုင်စေဖို့အတွက်အချိန်3ရက်အတွင်းအရေးပေါ်ကောက်ခံတာဖြစ်တယ်လို့စစ်တမ်းကိုဥဆောင်ပြီးတော့ကောက်ခံနေတဲ့ရန်ကုန်တိုင်းအလို့သမားညွှန်ကြားရေးဦးစီးဌာနကနေသိရပါတယ်။ဒီစစ်တမ်းကိုမိုဘိုင်းတက်ဘလက်စနစ်ကိုအသုံးပြုပြီးတော့မေခွန်ပေါင်းအခု30ကျော်ကိုမေးမြန်းပြီးကောက်ခံထားတာဖြစ်ပါတယ်။ဒီလိုမျိုးကောက်ခံမှုအရာအစိုးရကပေးတဲ့ကိုဗစ်ထောက်ပံ့ငွေကြေးကိုရရှိခြင်းရှိမရှိလက်ရှိနေထိုင်မှုအခြေအနေတွေပြန်လည်ရွှေ့ပြောင်းဖို့ရှိမရှိနဲ့အခြေတကျနေထိုင်မဲ့အခြေအနေတွေအလုတ်လုံနေရရှိတဲ့အကျိုးခံစားခွင့်လက်ရှိရရှိနေတဲ့ကိုဗစ်ကာလလောကလာစာရရှိမှုအခြေအနေကွာဟချက်စတဲ့မေခွန်းအချက်အလက်တွေပါဝင်တယ်လို့သိရပါတယ်ရှင်။